เออเจ้าเราดามีมาเนาะดักษดักษบ่เนาะมีนี่แหละมีบ่ဖြစ်ပါတယ်အဲ့တော့မြန်မာစစ်ကအနာပိုင်ကဥဆောင်ညွှန်ကြားမှုဥတည်အောင်ရေနောက်အောက်ခွန်ဥစည်းဌာနကညွှန်ကြားမှုချုပ်ဥချော်ထင်ကိစ္စဖြစ်ပါတယ်အဲ့တော့ပြည်ထောင်စုရှင်းနေကြုံရဲ့ legal opinion ပေါ့เนาะဥပဒေပိုင်းဆိုင်ရာသဘောထားကဒီနှစ်2013ခုနှစ်နိုင်ငံဝန်ထမ်းဥပဒေပုံမှန်တစ်ဆယ်စာလုံးနဲ့ပုံမှန်30ခွန်တို့ရဒီနှစ်ယောက်ကိစ္စကပေါ့เนาะဟိုကျွန်တော်တို့ ဥပဒေနဲ့မညီကြောင်းဆိုတာပြန်ချထားပါတယ်အဲ့ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့မြန်မာစိတ်ကမ်းအာဏာပိုင် MDU ညောင်ကိုဒီဇူလိုင်လ6ရက်နေ့မှာပဲလကောင်းရဲ့သဘောဆန္ဒအရောက်နှုတ်ထွက်ပါတယ်နှုတ်ထွက်ထားပြီးဖြစ်ကြောင်းဒီဥပိုင်ဖွဲ့ရနေပေါ့နော်ဘုတ်ဗီဒီယိုတွေကနေနှုတ်ထွက်ထားပြီးဖြစ်ကြောင်းကိုသမ္မတအရုံးကိုတင်ပြလာပါတယ်နောက်အောက်ခွန်ဦးစီးဌာနကဒီဂျီဦးကျော်တင်ပေါ့နော်သူလည်းပဲဇူလိုင်လ6ရက်နေ့မှာဒီလိုမျိုးအရင်တော့ဆောင်ရွက်ခဲ့တဲ့ဆောင်ရွက်ချက်ကဥပဒေနဲ့မညီ